ားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်မြို့ရင်းမှာကျင်းပပြုလုပ်ပေးလျက်ရှိတဲ့စိတ်ဝင်စားဖို့ရပွဲခန်းနာတွေအကြောင်းကိုစီစဉ်တစ်ဆက်ရိုက်ကူးပေးနေတယ်ရန်ကုန်မြင့်ကွင်းကျဲအစီအစဉ်ကနေပြည်သူများအားလုံးကိုကြိုဆိုပါရစေကျွန်တော်ရဲ့ဗုဒ္ဓဘာသာမြန်မာလူမျိုးတွေဟာဆိုရင်ဝါစုသင်္ကန်းဆက်ကတ်ခြင်းအလှူကိုမွန်မြတ်တဲ့အလှူတစ်ခုအဖြစ်သတ်မှတ်ကြပါရစေဒီနေ့မှာဆိုရင်တော့လှိုင်မဟာစီဝိပဿနာကျောင်းတိုင်မှာကျင်းပပြုလုပ်ခဲ့တဲ့ဝါစုသင်္ကန်းဆက်ကတ်ပွဲအခမ်းအနားကိုပြည်သူများအတွက်တင်ဆက်ပေးကြပါရစေပြည်သူတွေအားလုံးကလည်းရန်ကုန်မြင့်ကွင်းကျဲအစီအစဉ်ကိုဆက်လက်ကန်စားကြည့်ရှုကြပါအောင်ခင်ဗျာပရိသတ်များခင်ဗျာလှိုင်မဟာစီဝိပဿနာကျောင်းတိုင်38ကျိန်မြောက်ဝါစုသင်္ကန်းဆက်ကပ်ပွဲနေမိဂရာဝုံဝိပဿနာသင်တန်း18ရက်စခန်းသိမ်းပွဲကိုလှိုင်မြို့နယ်ရှိလှိုင်မဟာစီဝိပဿနာကျောင်းတိုင်သာသနာ့မန်အောင်ဓမ္မယုံတော်ကြီးမှကျင်းပပြုလုပ်ခဲ့ပါတယ်ခန္ဓာကိုနမောတတ္တ3ချိန်ရွတ်ဆိုဖရာကတော်ကဖွင့်လှစ်ပေးခဲ့ပြီးလှိုင်မဟာစီဗဒါနနာယကဆရာတော်ဖရာကြီးထံမှရှစ်ပါးသီလနှင့်ဝါစုသင်္ကန်းဆက်ကပ်ရခြင်းဩဝါဒတရားကိုနာယူခဲ့ကြပါသည်ရက်ွက်တိုင်းမာစီဥပဒနာကျောင်းတိုက်မှာကျင်းပတယ်38ကျိန်မြောက်ဘာဇူသင်္ကန်းဆက်ကပ်ပွဲမှာအာရုံစွမ်းနေစွမ်းကျော်ရည်သင်္ကန်းထိပနဲ့စတဲ့ဖြင့်ဒါနာဆိုတဲ့ကုသိုလ်ကောင်းမှုတွေကိုပြုလုပ်ကြတယ်နောက်တရဏဂုံ3ပါးနဲ့တကွအင်္ဂါ7ပါးနဲ့ပြည့်စုံတဲ့သီလတော်များကိုလည်းစောင့်တည်ကျင့်သုံးကြတယ်အဲလူတန်းတဲ့ကုသိုလ်ကောင်းမှုဟာတဏှာခီးစေရင်လူချမ်းသာနတ်ချမ်းသာဘဝတွေကိုမေးနှံ့အောင်ချမ်းသာကောင်းကျိုးရနိုင်တယ်။အားကြောင့်လဲဆိုတော့မိမိတို့လူတဲ့ဒါနသည်တန်ခါကိုတင်စိတ်ကိုတင်စေရင်လူရမည်။ဤတို့လူမှတန်ခိကမြတ်လာကျိုးကြီးသည်ဆိုတဲ့အတိုင်းတန်ခါကုံအာယုံပြီးပြီးတော့လူရတယ်။တန်ခါကုံဆိုတာတန်ခါကုံတော်ကိုပါရရတပါးပြောပြမယ်ဆိုရင်သီလသမာဓိပညာတိတ်္ခာ၃ချက်ငင်းထဲ့မြေအောင်ကောင်းစွာကျင့်တော်မူပါတော့ရံမြတ်ပေါင်းတန်ခါတော်ဤဂုံကိုအာယုံပြီးပြီးတော့အသင်္ကန်းတိပနဲ့စွမ်းစသဖြင့်လူဝေဝတ္တုကိုလူတန်းပါကြီးရှင်ဗျာလို့အဲလိုတန်ခါဂုံကိုအာယုံပြုပြီးတော့လူတဲ့ဒါနသည်တန်ခိကဒါနဖြစ်တယ်။အဲဒီတန်ခိကဒါနကြောင့်လူရှင်တန်တရားခီးဆက်တဲ့အခါအထက်တန်းစားလူချမ်းသာနတ်ချမ်းသာဘဝတွေကိုမရေမတက်နိုင်အောင်ချမ်းသာကောင်းကျိုးရနိုင်တယ်။အဲတော့လူချမ်းသာနတ်ချမ်းသာဖြစ်ရတော့လေအိုနာသေးဆိုတဲ့ဆင်းရဲဒုက္ခကမလွတ်မြောက်နိုင်သေးဘူး။အဲ့တော့ဩနာသည်ဆင်းရဲဒုက္ခလွံ့မြောက်နိုင်ကနိဗ္ဗာန်တရားပဲရှိတယ်။ဒါမဟုတ်မနာမတရားဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုရအောင်မိမိတို့လှူတဲ့ဒါနကကာမကုသိုလ်ပဲရနေတယ်။အဲဒီကာမကုသိုလ်ကလူချမ်းသာနတ်ချမ်းသာကိုပဲပြီးနိုင်တယ်။လောကုတ္တရာကုသိုလ်စိတ်ကိုယ်ရင်နဲ့ဖြစ်မှမဉ္ဇဉ်ဖူညာနိဗ္ဗာန်ချမ်းသာရပြီးတော့အပေတကားပြိပြီးသံဃာဝေဆင်းရဲလွံ့မြောက်နိုင်တယ်။ဒါကြောင့်မလို့မိမိတို့လှူတဲ့နဲ့ဒါနကုသိုလ်အကြောင်းပြုပြီးတော့အပေဆင်းရဲတဏှာဝိစင်းရဲ့လွတ်မြောက်အောင်ဘာလို့ရလဲဆိုတော့ခိုလူတဲ့ဒါနကိုပြန်တွေးရတယ်။ဘာလို့ပြဲဒါနသည်သာသနာ၃ပါးတည်တံ့ပြန်ပွားရတဲ့အကျိုးများတယ်။တဏှာခီးစေရင်လည်းအထက်တန်းသာလူချမ်းသာနတ်ချမ်းသာပွားတယ်။မြေထဲတောင်ချမ်းသာကောင်းကျိုးရတယ်။အဲဒါကိုဒါနပြန်တွေးတော့ဝမ်းသာရတယ်။အဲကိုဒါနပြန်တွေးနေတာကစာကံဒုတိယသမထလို့ခေါ်တယ်။အဲကိုဒါနပြန်တွေးရတဲ့မိမိတဏှာမှာလောဘဒေါသမောဟဆိုတဲ့နိဗ္ဗာန်အကုသိုလ်တရားတွေကင်းစင်ပြီးတော့စိတ်ကတည်ငြိမ်သွားတယ်။ဒီနေ့တော့ကဆက်ပြီးတော့ဝိပဿနာအအောင်တင်းပြီးတော့အတွေးစိတ်ဝန္တာစိတ်ကိုဆက်ပြီးတော့ရှုမှတ်လိုက်ရတယ်။အဲလိုရှုမှတ်လိုက်တဲ့အခါမှာအတွေးစိတ်ဝန္တာစိတ်ကလေးရဲ့အမြဲဆင်းရဲဖောက်ပြန်တဲ့သဘောတရားကိုမိမိဉာဏ်နဲ့မှပိုင်းခြားတယ်နဲ့သိမြင်လာတယ်။အဲလိုအတွေးစိတ်ဝန္တာစိတ်တွေရဲ့မြဲဆင်းရဲဖောက်ပြန်တဲ့သဘောတရားကိုသိမြင်တဲ့ဝိပဿနာဉာဏ်ဒီဉာဏ်တန်ထိုးပွားလာလို့ရှိရင်မဉ္ဇဉ်ဖူညာနိဗ္ဗာန်ချမ်းသာရနိုင်တယ်။အဲလိုမဉ္ဇဉ်ဖူညာနိဗ္ဗာန်ချမ်းသာရမှသာလေနော်အပေစင်းရဲ့တန်တရာဝိစင်းရလိမ့်မယ်နိုင်တယ်။ဒါကြောင့်မလို့မိမိဒါနကိုအကြောင်းပြုပြီးတော့မဟာတတိပ္ပံဥပဒနာအာယုန်တင်ရှုမှတ်ရေးအပေစင်းရဲ့တန်တရာဝိစင်းရလွတ်မြောက်ရမဉ္ဇဉ်ဖူညာနိဗ္ဗာန်ချမ်းသာတို့မြင့်မြန်စွာမျက်မှောက်ပြုနိုင်ကြပါစေ။